ဝီကလီ11ချန်နယ်မှာဖော်ပြပါရှိခဲ့တဲ့စောင်းပါးနဲ့ပတ်သက်ပြီးတရားစွဲဆိုထားမှုနဲ့ပတ်သက်လို့သမ္မတရုံးရဲ့ညွှန်ကြားချက်အရရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ကသတင်းမီဒီယာကောင်စီကိုလာရောက်တန်းကြားရာအမှုရုပ်သိမ်းပြီးမှသာဖြည့်ရှင်းပေးနိုင်မယ်လို့အကြောင်းပြန်ထားတယ်လို့မြန်မာနိုင်ငံစာနယ်ဇင်းကောင်စီမှဒေါ်သင်းသင်းသာကပြောကြားခဲ့ပါတယ်။အော်တိုဘာလ18ရက်နေ့ရက်စွဲနဲ့ပြည်ထောင်စုအစိုးရအဖွဲ့ရုံးကဝီကလီ11ချန်နယ်မှာစောင်းပါးနဲ့ပတ်သက်ပြီးဆောင်ရွက်ထားရှိမှုအခြေအနေတင်ပြတဲ့ကိစ္စဆိုတဲ့အကြောင်းအရာကိုရန်ကုန်တိုင်းအစိုးရအဖွဲ့ရုံးကိုညွှန်ကြားချက်တစ်စောင်ထုတ်ပြန်ခဲ့တာဖြစ်ပါတယ်။အဲ့ဒီညွှန်ကြားချက်မှာနိုင်ငံတော်သမ္မတကရှေးဥစွာမြန်မာနိုင်ငံသတင်းမီဒီယာကောင်စီကိုတန်ကြားရန်မြန်မာနိုင်ငံသတင်းမီဒီယာကောင်စီမှနှစ်ဖက်တွေ့ဆုံညှိနှိုင်းဖြေရှင်းပေးရန်ညှိနှိုင်းရမှာပြည်လည်မှုမရှိပါကတန်ကြားသူသို့မဟုတ်ကျင့်တတ်မှုမရှိသူဟာသက်ဆိုင်ရာတရားရုံးမှာဥပဒေနဲ့အညီတရားစွဲဆိုရန်လက်ညှိ့မှုပြုလုပ်ထားတယ်လို့ဖော်ပြထားပါတယ်။အဲ့ဒီညွှန်ကြားစာမှာမှန်ကန်ကြောင်းနိုင်ငံတော်သမ္မတရုံးညွှန်ကြားမှုချုပ်ဦးစောထေကတည်ပြုခဲ့ပါတယ်။ဘယ်လိုဟိုတိုင်းဆိုင်ဆိုရနဲ့ပြီးတော့ဟိုကျွန်တော်လူကြီးတွေကိုတင်ပြရတယ်ဒီကိစ္စနဲ့ပတ်သက်တယ်ပြောရတယ်။တင်ပြတဲ့ပုံမှာဒီတော့ဆိုအပ်ဖွဲ့ရုံကနေပြီးတော့သူတို့နိုင်ငံတော်သမ္မတစီကိုလက်ညှိ့မှုခံတယ်။နိုင်ငံတော်သမ္မတရဲ့လက်ညှိ့မှုကိုနိုင်ငံသားရေးဆိုရအောင်ဒီတော့ဆိုအပ်ဖွဲ့ရုံကနေပြီးတော့ပြန်ပြီးတော့လက်ညှိ့တာလေ။အဲ့တော့အသေးစိတ်ကတော့နိုင်ငံသားရေးဆိုရတာပြေးလိုက်တယ်နော်။အဓိကတရားစွဲတဲ့ခါနဲ့ပတ်သက်လို့ဘယ်လိုလုပ်အောင်လဲဆိုတော့လက်ညှိ့ပြီးတော့ထုတ်တာပဲ။အဲ့ဒီလိုညွှန်ကြားပြီးနောက်တစ်ရက်ဖြစ်တဲ့အော်တိုဘာလ18ရက်နေ့မှာရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ကသတင်းမီဒီယာကောင်စီကိုလာရောက်တန်းကြားခဲ့ပြီးအမှုရုပ်သိမ်းပြီးမှသာကောင်စီအနေနဲ့ဖြေရှင်းပေးနိုင်မယ်လို့အကြောင်းပြန်ကြားခဲ့တယ်လို့မြန်မာနိုင်ငံသတင်းမီဒီယာကောင်စီမှဒေါ်သင်းသင်းသာကပြောကြားခဲ့ပါဗျ။ကျွန်တော်တို့အဲ့ဒီအတွက်သူတို့တော့ဟိုပေါ့နော်ဒီတရားစွဲထားတဲ့အမှုတွေကကင်လို့မရဘူးလို့တော့ပြောထားတယ်။ပြောထားတဲ့အတွက်အမှုကိုသွားပြီးရုပ်သိမ်းပေးပါလို့မှာလိုက်တယ်နော်။သူကတတိလာပို့တာပဲစိုင်းနေပေါ့နော်စိုင်းနေဒါပေမဲ့သူကဟိုကျမတို့ဟိုတိုင်တဲ့အခါမှာဖြည့်ရှင်းပေးရမယ်ဘယ်လိုလိုချင်လဲဆိုတဲ့ဟာပေါ့နော်ကျမတို့ကတိုင်ကြားစာပုံစံရှိပါတယ်အဲ့တိုင်ကြားစာပုံစံအတိုင်းသူတို့ကမဖြည့်သွားဘူးနော်သူတို့ရဲ့တိုင်ကြားကိုယူလာပြီးတော့တိုင်နေပေါ့နော်တိုင်ကြားစာပုံစံဖြည့်နေဖို့ရှိပြီအဲ့မှာတကယ်ရှိသူဘာလိုချင်လဲဆိုတဲ့အခြေပေါ့နော်တခါလဲပါတယ်လေဒီတည်းဟာလုပ်ပေးမှချိန်မဲ့မယ်ဆိုတဲ့ဟာမျိုးပေါ့နော်ဟာမျိုးကိုရေးပေးရတယ်ပေါ့နော်အဲ့ဒီဟာသူအဲ့ဒါကဘာလဲဖြစ်ဘူးသူကဒီတိုင်ကြားစာလာပို့ခိုင်းလို့လာပို့ရယ်ဆိုတော့ဟာပြောသွားပါတယ်ဆိုကျွန်တော်တို့ကတော့ဟိုပါတော့နော်အဲ့ဒီဟာဆိုလို့ရှိရင်အသာဥုံကြံရနေပြီးတော့ဒီအမှုကဒီမှာဆိုလို့ရှိရင်တိုင်လို့မရဘူးအဲ့ဒါနဲ့ဟိုပါတော့နော်ဟိုနှစ်ဖက်ကြောလုပ်ပေးပါပေါ့နော်အဲ့ဒါဆိုလို့ရှိရင်တော့ဟိုပါအမှုပြန်ရုပ်သိမ်းပြီးတော့မှာလို့တရားရုံးရောက်တဲ့အမှုတွေကိုပြန်ရုပ်သိမ်းပြီးတော့မှာလို့ကျွန်တော်တို့ဂိုင်းရရမယ်ဆိုတဲ့ဟာကိုတော့အသာဥုံကြံရပြောလိုက်ပါတယ်မြန်မာနိုင်ငံသတင်းမီဒီယာကောင်စီကိုရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့မှညွှန်ကြားမှုဦးအောင်ကျော်ခိုင်ကလာရောက်တန်ကြားခဲ့တာဖြစ်ပြီးကောင်စီရဲ့တန်ကြားစာပုံစံအပြည့်အစုံဖြည့်စွက်ခဲ့ခြင်းမရှိခဲ့တာကြောင့်ကောင်စီရဲ့တန်ကြားစာဖောင်နဲ့အခွေတွေကိုပေးလိုက်ကြောင်းဒေါ်သင်းသင်းသာကပြောကြားခဲ့ပါတယ်မြန်မာနိုင်ငံသတင်းမီဒီယာကောင်စီရဲ့ထုတ်ပြန်မှုမှာသတင်းမီဒီယာသမားစောင်းပါရှင်ဖြိုးဝေတာဝန်ခံအက်ဒီတာကျော်စောလင်းတာဝန်ခံအက်ဒီတာဦးနေရင်မင်း11 Media Group သတင်းမီဒီယာဌာနဟာသတင်းမီဒီယာဥပဒေပုံမှန်ကိုပုံမှန်ခွဲကာကြီးငါအစလိုင်းစမြင့်ဆွဲပါသတင်းမီဒီယာသမားတို့ရဲ့တာဝန်နဲ့ကျင့်ဝတ်စည်းကမ်းတွေကိုချိုးဖောက်တဲ့အတွက်ညှိနှိုင်းဖြည့်ရှင်ပြီးအရေးယူပေးပါရန်ရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့မှညွှန်ကြားမှုဦးအောင်ကျော်ခိုင်ကမြန်မာနိုင်ငံသတင်းမီဒီယာကောင်စီကိုတိုင်ကြားခဲ့ခြင်းဖြစ်ကြောင်းပါရှိပါတယ်အဆိုပါဆောင်းပါးနဲ့ပတ်သက်ပြီးရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့မှညွှန်ကြားမှုဦးအောင်ကျော်ခိုင်ကဝဂလီ11ချန်နယ်မှာအဒီတာချုပ်ကိုကျော်စောလင်းတောင်ငယ်အဒီတာကိုနီမင်းနဲ့သတင်းထောက်ချုပ်ကိုဖြိုးဝင်ဝင်တို့ကိုပုံမှန်905ခါကိုနဲ့တရားဆွဲဆိုထားပြီးအော်တိုဘာလ18ရက်နေ့မှာတောင်ဝင်မြို့နယ်တရားရုံးမှာပထမဆုံးအကြိမ်ရုံထုတ်ခဲ့ပြီးတရားလိုဖြစ်သူရန်ကုန်တိုင်းအစိုးရအဖွဲ့ညွှန်ကြားမှုဦးအောင်ကျော်ခိုင်ကိုစတင်စစ်ဆေးခဲ့ပါတယ်။အဲ့ဒီနေ့ရုံးချိန်မှာတော့11 Media Group ကအာမခန်ရှောင်ထမ်းမှုကိုအာမခန်ပေးမပေးနဲ့ပတ်သက်ပြီးလာမယ့်အော်တိုဘာလ26ရက်နေ့ရုံးချိန်မှာအမိန့်ချသွားမှာဖြစ်ပါတယ်။သတင်းမီဒီယာဥပဒေပုံမှန်21မှာနင့်နာသောဌာနအဖွဲ့အစည်းသို့မဟုတ်ပုဂ္ဂိုလ်သည်သတင်းမီဒီယာသမားတဦးကပုံမှန်6မှာပြဋ္ဌာန်းထားတဲ့တာဝန်နဲ့ကျင့်ဝတ်သိက္ခာတရားရဲ့ကိုချိုးဖောက်ကြောင်းယူဆလျင်ရှေးဥစွာကောင်စီသို့တန်ကြားနိုင်ကြောင်းဖော်ပြထားပါတယ်